ဒီနေ့ပူဇော်မယ်ဆိုရိုးစရာတော့ဝိတုဒ္ဓိ၃ပါးနှင့်ဗုဒ္ဓနာဂါမိနိဝိပဿနာဇာအကိုပူဇော်မှာဖြစ်ပါတယ်။မပူဇော်ခင်ဆရာတော်ဘုရားကြီးရေးထားတဲ့ဝိတုဒ္ဓိလေးကိုကျွန်မတို့နည်းနည်းလေးကြည့်အောင်ပါ။နံပါတ်၅မေဃမေဃညာနတ္တနာဝိတုဒ္ဓိဆိုတော့၅ဖြစ်၅လို့စပြီးရေးတဲ့အတွက်ကျွန်မတို့ပြီးခဲ့တဲ့ဇာအတုန်းက၄အထိပြီးခဲ့ပြီပါပြီ။ကျွန်မမိတ်ဆွေမှတ်မိပါလိမ့်မယ်။ဝိတုဒ္ဓိဒီဘယ်နှပါးရှိပါလဲဆိုတော့9ပါး။နံပါတ်1ဝိတုဒ္ဓိကသီလဝိတုဒ္ဓိ။နံပါတ်2ကစိတ်တဝိတုဒ္ဓိ။နံပါတ်3ကဒိဋ္ဌိဝိတုဒ္ဓိ။နံပါတ်4ကသင်္ခာဝိတရဏဝိတုဒ္ဓိ။အဲ့ဒီ၄ခုပူဇော်ပြီးဖြစ်သွားတဲ့အတွက်ကြောင့်မလို့အခုနံပါတ်5ကစပါတယ်။5ကမေဃမေဃညာနာဒသနာဝိတုဒ္ဓိ။6ကြတော့ပတိပဒာညာနာဒသနာဝိတုဒ္ဓိ9ကြရင်ညာနာဒသနာဝိတုဒ္ဓိဒါကြောင့်မလို့ဆရာတော်ဘုရားကြီးကနာမည်လေးကိုပေးထားတာဟာလေးကိုကြည့်မယ်ဆိုဝိတုဒ္ဓိ3ပါး3ပါးဆိုတာ5ရဲ့6ရဲ့9ရဲ့ပြီးရင်ဝုဒ္ဒနာဂါမိနီဝိပဿနာနဲ့တွဲထားတာဖြစ်တဲ့အတွက်ဇယားရဲ့ခေါင်းစဉ်နာမည်ကဝိတုဒ္ဓိ3ပါးနှင့်ဝုဒ္ဒနာဂါမိနီဝိပဿနာဖြစ်ပါတယ်အော်ဒါပါမိတ်ဆွေတို့မပူဇော်ခင်မော်ကျွန်မတစ်ခါပူဇော်ပေးပါဦးမယ်ရှင်မေဃမေဃဒါလေးကရေးချပါတော့မေဃဒီမှာရေးချမပါတော့မေဃမေဃမေဃညာနာဒသနာဝိတုဒ္ဓိဥဒိယဘယဉ္ဇထက်တန်လှမှုကြောင့်မကြုံစဘူးထူးကဲလှစွာသောကိုယောင်ကိုဝါပီတိပတ္တိစသောဆေပါကိုတာယာကမက်စေဖို့စေဟုထေမာတွေ့တာမှုကင်းစင်၍မဲ့မဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်သည်မေဃမေဃညာနာတ္တနာဝိတုဒ္ဓိညီဓမ္မမိတ်ဆွေတို့မေဃမေဃညာနာတ္တနာဝိတုဒ္ဓိလို့ပူဇော်ပေးပါအောင်ရှင်ဉာဏ်ထက်တန်လာမှုကြောင့်မကြုံစဘူးထူးကဲလှစွာသောကိုယံကိုဝါပီတိပတ္တိစသောဆေပါကိုတာယာကမက်စေဖို့စေဟုထေမာတွေ့တာမူကင်းစင်၍မဲ့မဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်သည်မေဃမေဃညာနာဒသနာဝိတုဒ္ဓိညီဒါဆိုဓမ္မမိတ်ဆွေတို့ကလုံရင်းချက်လေးကိုလိုက်တန်းရင်မဲ့မဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်လေးဒီဉာဏ်လေးကမေဃမေဃညာနာဒသနာဝိတုဒ္ဓိလေးဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတို့ကဒီဇာတ်လေးမှာလိုက်တာပေးဖို့ကမဲ့မဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်လေးကိုတားထားလို့ရှိရင်ဒါလေးဆက်တဲ့အခါမှာပို့ပြီးတော့လွယ်ကူပါလိမ့်မယ်။နံပါတ်6ဝိတုဒ္ဓိကပฏิပဒာညာနာတ္တနာဝိတုဒ္ဓိဖြစ်ပါတယ်။ကျွန်မတစ်ခေါက်ပူဇော်ပေးပါဦးမယ်ရှင်။အန္တရာယ်ဆယ်ချက်ကိုတုတ်တင်ပြီးဥရိယဘေယညာမှစ၍အနုလောမညာတိုင်အောင်ဝိပဿနာညာ6ပါးကိုတဖန်ထူထောင်၍အစဉ်အတိုင်းနေရာတကျအစင့်စင့်ပွားများသောဉာဏ်၉ပါးသည်ပฏิပဒာညာနာတ္တနာဝိတုဒ္ဓိညီဤဓမ္မမိတ်ဆွေတို့ပฏิပဒာညာနာတ္တနာဝိတုဒ္ဓိလေးကိုပူဇော်ပေးပါအောင်ရှင်သုတ်တင်ပြီးဥဒိယဘယဉာဏ်မှစ၍အနုလောမဉာဏ်တိုင်အောင်ဝိပဿနာဉာဏ်၉ပါးကိုတဖန်ထူထောင်၍အစင့်အတိုင်းနေရာတကျအစင်စင်ပွားများသောဉာဏ်၉ပါးသည်ပฏิပဒာညာနာဒသနာဝိတုဒ္ဓိညီဒီပฏิပဒာညာနာဒသနာဝိတုဒ္ဓိမှာဓမ္မမိတ်ဆွေလိုင်းတာပေးဖို့ကဉာဏ်၉ပါးဖြစ်ပါတယ်ဉာဏ်၉ပါးဆိုတာဘာဉာဏ်လဲလို့ကြည့်လိုက်ရင်ဒီစာထဲမှာပါပါတယ်ဥဒယဘယဉာဏ်မှစ၍အနုလောမဉာဏ်တိုင်အောင်ဉာဏ်၉ပါးဒါကြောင့်မလို့ဉာဏ်၉ပါးလေးကိုလိုင်းတာရင်ဒီဥဒယဘယဉာဏ်နေပြီးတော့အနုလောမဉာဏ်ဆိုတာဓမ္မမိတ်ဆွေတို့ပို့ပြီးတော့မှတ်မိပါလိမ့်မယ်ပြီးရင်ဒီဘာမိတ်ဆွေတို့ပฏิပဒာညာနာဒသနာဝိတုဒ္ဓိပြီးတာနဲ့ဝိပဿနာနာမည်လေးတစ်ခေါက်ပူဇော်ရင်ဝုဒ္ဓနာဂါမိနီဝိပဿနာလို့အမည်တွေ့ပါတယ်နော်အဲ့တော့ဒီမှာတစ်ခေါက်ပူဇော်ပေးပါဦးမယ်ရှင်ဝိသုံးပါးမှကျွတ်လွတ်ထမြောက်ကဝုဒ္ဓနာခေါ်မဲ့တို့မချွတ်ရောက်စေတတ်သောသင်္ခါရူပိခာဉဏ်နှင့်အနုလောမဉဏ်သည်ဝုဒ္ဓနာဂါမိနီဝိပဿနာမြည်တစ်ခေါက်ပူဇော်ပေးပါအောင်ရှင်ဝုဒ္ဓနာဂါမိနီဝိပဿနာကျွတ်လွတ်ထမြောက်ခာဝုဒ္ဓနာခေါ်မဲ့သို့မချွတ်ရောက်စေတတ်သော
ติงคารูปิกาญาณิอนุโลมญาณติพุทธานากามินิวิปัตตนามีอิだそういう名前もそうพุทธานากามินิวิปัตตนาญาณอ่ะそういうไลน์เลต้าพวกว่าติงคารูปิกาญาณเนี่ยอนุโลมญาณနံပါတ်9ညာနာတတနာဝိသုဒ္ဓိကျွန်မတစ်ခေါက်ပူဇော်ပေးပါဦးမယ်ရှင်ဝုဒ္ဓနာဂာမိနိဝိပဿနာယင့်တန်ကသစ္စိကရဏကိစ္စဖြင့်နိဗ္ဗာန်ကိုမျက်စိဖြင့်မြင်ရသလိုကိုယ်တိုင်ဓာတ်ရိုက်ပေါက်ရောက်သိမြင်ပြီးကိလေသာအညစ်အကြေးမှကင်းဝေးစင်ကြယ်ကဖြစ်ပေါ်လာသောမဲ့ညံ၄ပါးသည်ညာနာတတနာဝိသုဒ္ဓိမြည်၏ဓမ္မမိတ်ဆွေတို့ညာနာတတနာဝိသုဒ္ဓိလေးကိုပူဇော်ပေးပါဦးရှင်သစ္စိကရဏကိစ္စဖြင့်နိဗ္ဗာန်ကိုမျက်စိဖြင့်မြင်ရသလိုကိုယ်တိုင်ဓာတ်ရိုက်ပေါက်ရောက်သိမြင်ပြီးကိလေသာအညစ်အကြေးမှကိဝေစင်ကြယ်ကပေါ်လာသောမဲ့ညံ၄ပါးသည်ညာနာတတနာဝိသုဒ္ဓိမြည်၏ဒါဆိုရင်ညာနာတတနာဝိသုဒ္ဓိလေးကိုတွေ့လိုင်းတာပေးဖို့ကမဲ့ညံ၄ပါးလေးဖြစ်ပါတယ်ပြီးရင်ဓမ္မမိတ်ဆွေတို့ညာဘက်တောက်မှာကုတ်လို့ရေးထားတာဒါကလောကုတ္တရာဝိသုဒ္ဓိလေးကိုပြခြင်းဖြစ်ပါတယ်ဓမ္မမိတ်ဆွေဒါကြောင့်မို့ဒါလေးကလောကုတ္တရာဝိသုဒ္ဓိလေးကိုဆရာတော်ကြီးကဆိုလိုခြင်းဖြစ်ပါတယ်เนาะဒါဆိုရင်ဒီဇာယားလေးကိုကျမတို့အစအဆုံးတစ်ခေါက်လောက်ပူဇော်ပေးရမယ်เนาะဓမ္မမိတ်ဆွေတို့နဲ့ကျမတို့နဲ့အတူတူပူဇော်အောင်ပါရှင်ဝိသုဒ္ဓိ၃ပါးနဲ့ဝုဒ္ဓနာဂာမိနိဝိပัตตနာမေဃမေဃညာနာဒတနာဝိသုဒ္ဓိဥဒိယဘယဉ္ဇံထက်တန်လာမှုကြောင့်မကြုံစမှုထူးကဲလှစွာသောကိုယောင်ကိုဝါပီတိပတ္တိစသောဆေပါကိုတာယာကမက်စိဖို့စေဟုခေမာတွေ့တာမှုကင်းစင်၍မဲမဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်သည်မေဂာမေဂညာနာတတနာဝိသုဒ္ဓိမြည်ဤပฏิပဒာညာနာတတနာဝိသုဒ္ဓိအန္တရေစေချက်ကိုတုတ်တင်ပြီးဥဒယဘယဉ္ဇမစ၍အနုလောမဉ္ဇတိုင်အောင်ဝိပဒနာဉ္ဇ၉ပါးကိုတဖန်ထူထောင်၍အစဉ်အတိုင်းနေရာတကြအစင်စင်ပွားများသောဉာဏ်၉ပါးသည်ပฏิပဒာညာနာတတနာဝိသုဒ္ဓိမြည်၏ဝုဒ္ဓနာဂာမိနိဝိပတနာဝိ၃ပါးမှသာမြောက်ဝုဒ္ဓနာခေါ်မဲ့သို့မချွတ်ရောက်စေတတ်သောသင်္ခာရူပိခာဉာဏ်နှင့်အနုလောမဉာဏ်သည်ဝုဒ္ဓနာဂာမိနိဝိပဿနာမိညာနာတတနာဝိသုဒ္ဓိဝုဒ္ဓနာဂာမိနိဝိပဿနာယင့်တန်ကသစ္စိကရဏကိစ္စဖြင့်နိဗ္ဗာန်ကိုမျက်စိဖြင့်မြင်ရသလိုကိုယ်တိုင်ဓာတ်ရိုက်ပေါက်ရောက်သိမြင်ပြီးကိလေသာအညစ်အကြေးမှကင်းဝေးစင်ကြယ်ကပေါ်လာသောမဲ့ညံ၄ပါးသည်ညာနာတတနာဝိသုဒ္ဓိမြည်ဆိုရလေးပြီးသွားပါပြီရှင်